အဲ့တော့ကျွန်တော်တို့နေ့စဉ်နဲ့အများ trade တစ်ခုချင်းစီကိုကျွန်တော်တို့ manage လုပ်တာကိုဒါ micro managing လို့ခေါ်တယ်ဒါပေမဲ့တစ်ခုချင်းစီအကုန်လုံးပေါင်းလာလို့ရှိရင်တဖြည်းဖြည်းနဲ့3လ3လနေ6လ6လနေတစ်နှစ်2နှစ်3နှစ်စသည်ဖြင့်ရက်ပေါင်းများစွာ trade လုပ်နေရင်းနဲ့များနေပြီးတော့เนาะ trade တွေအရင်များလာပြီး3လ6လတစ်နှစ်လောက်ထိကြာလာခဲ့ပြီဆိုလို့ရှိရင်တော့ micro managing လုပ်တဲ့နေရာမှာကျွန်တော်တို့ trading system ရဲ့ win rate ကဘယ်လောက်လဲ winning probability ကဘယ်လောက်လဲရေရှည်မှာကျွန်တော်တို့ average အနေနဲ့ကျွန်တော်တို့ trade တစ်ခုစီကပတ်စံဘယ်လောက်ရလဲဆိုတာကိုကျွန်တော်တို့တွက်လို့ရတယ်အဲ့ဒါကိုတွက်ဖို့အတွက်ကျွန်တော်တို့ဘာသိရမလဲဆိုလို့ရှိရင်အခုဒီမှာရေးပြထားတဲ့ probabilities and payoffs ဆိုတဲ့ဟာကိုကျွန်တော်တို့နားလည်ဖို့လိုတယ်အဲ့တော့ trading အကြောင်းကိုမပြောခင်ကျွန်တော်တို့ဥပမာလေးတစ်ခုအနေနဲ့စကြည့်အောင်เนาะမောင်ဆိုတဲ့သူတယောက်ရှိတယ်သူကနွားနို့ဆိုင်တစ်ဆိုင်ဖွင့်ထားเนาะရွာတွေကနွားနို့ညှစ်တဲ့သူစီကနေပြီးတော့နွားနို့ဝယ်တယ်ဘူးတွေနဲ့ပြန် package လုပ်ပြီးတော့သူဒီလူသွားလူလာများတဲ့နေရာမှာသူကနွားနို့ကိုပြန်ပြီးတော့ရောင်းတာ simple business ဝယ်ပြီးတော့ပြန်ရောင်းတာအဲ့မှာသူရဲ့ buying price သူဘယ်လောက်နဲ့ဝယ်ရလဲဆိုလို့ရှိရင်နွားနို့တစ်ဘူးကို$10เนาะ10ကျပ်ဆိုကြပါစို့เนาะ10ကျပ်နဲ့ဝယ်ရတယ်သူပြန်ရောင်းလို့ရှိရင်သူ့ဆိုင်မှာသူဘယ်လောက်နဲ့ပြန်ရောင်းလဲ15ကျပ်နဲ့ပြန်ရောင်းတာဟုတ်ပြီနော်အဲ့တော့သူရဲ့အမြတ်က$5ရှိတယ်ဒါပေမဲ့သူ့မှာပြဿနာတစ်ခုရှိတယ်အဲ့ဒါဘာလဲဆိုတော့အဲ့ဒီနွားနို့တွေက overnight storage လုပ်လို့မရဘူးဘာလို့ဆိုနွားနို့ဆိုတော့ချင်သွားမှာနောက်လေးဆိုချင်တယ်အဲ့တော့သူဆိုင်ပိတ်ခံနေကြလို့ရှိရင်သူဝယ်ထားသမျှနွားနို့တွေမှာမရောင်းရတဲ့ပလင်းတွေကြံလို့ရှိရင်အခုကအပြင်မှာဒီနွားရွာထဲမှာဘယ်လောက်နဲ့ပြန်ရောင်းရလဲဆို$2တဘူးကို$2နဲ့ပြန်ရောင်းရတယ်ဝယ်စီက10ကျပ်ပေါ့ပြန်ပြီးတော့ရောင်းရတယ်ဆိုလို့ရှိရင်ရောင်းစရာ15ကျပ်ဒါပေမဲ့အဲ့ဒီနေ့မှာရောင်းမထွက်တဲ့ပလင်းတွေ3ပလင်း4ပလင်း5ပလင်းကြံလို့ရှိရင်ဘယ်လောက်နဲ့ပြန်ရောင်းရမလဲဆိုတော့အရှုံးခံပြီးတော့$2နဲ့2ကျပ်နဲ့ပေါ့2ကျပ်နဲ့ပြန်ရောင်းရအဲ့တော့နေ့တစ်နေ့မှာသူတဘူးရောင်းရလို့ရှိရင်သူ့ရဲ့အမြတ်က5ကျပ်မရောင်းပြစ်ခဲ့လို့ရှိရင်သူ့ရဲ့အရှုံးကအဲ့တဘူးကိုသူအရှုံးခံပြီးပြန်ရောင်းတာဘယ်လောက်ပြန်ရှုံးလဲဆိုတော့8ကျပ်ရှုံးဒီဟာလေးကိုကြည့်တနေ့မှာဘယ်လောက်ရောင်းရမလဲဆိုတော့သူကြိုသိနိုင်လားဆိုတော့သူမသိနိုင်ဒီနေ့မှာဘူး100ရောင်းရင်ရောင်းမယ်နောက်နေ့မှာဘူး200ရောင်းရင်ရောင်းရမယ်နောက်နေ့မှာဘူး90ရောင်းရင်ရောင်းရမယ်နောက်နေ့မှာဘူး20ပဲရောင်းရင်ရောင်းကြိုမသိနိုင်ဒါပေမဲ့သူ့မှာလွန်ခဲ့တဲ့9လအတွင်းမှာသူရောင်းခဲ့ရတဲ့သူ့ရဲ့ဒီနွားနို့ဆိုင်ကနေရောင်းခဲ့ရတဲ့သူ့ရဲ့ရောင်းဟာပေါ့ရောင်းဟာအရေးအတွက်ကိုသူကမှတ်ထားလွန်ခဲ့တဲ့9လဆိုတော့တစ်လမှာရက်ပေါင်း30 9လဆို3လလီ15ရက်ပေါင်း150အတွင်းမှာသူရဲ့ record sales ကဘာလဲဆိုတော့လွန်ခဲ့တဲ့ရက်ပေါင်း150အတွင်းမှာရက်ပေါင်း30ကတရက်ကိုဘူး100ရောင်းရလွန်ခဲ့တဲ့ရက်ပေါင်း150အတွင်းမှာရက်ပေါင်း50ကတရက်ကိုဘူး150ရောင်းရလွန်ခဲ့တဲ့ရက်ပေါင်း150အတွင်းမှာရက်ပေါင်း80ကတရက်ကိုဘူး200ရောင်းခဲ့ရဒါသူ့ရဲ့ record sale ဆိုလွန်ခဲ့တဲ့9လအတွင်းမှာသူဘယ်နေ့မှာဘယ်လောက်ရောင်းခဲ့ရတယ်ဆိုတော့သူကလုံးဝသေချာ mark လုပ်ထားပြီးတော့သေချာတွက်ထားတာသူ့မှာဘယ်လောက်ရလဲဆိုတော့ဒီ record sales တွေရဒါဆိုဒီဟာကိုကြည့်ပြီးတော့ကျွန်တော်တို့ probabilities တွေလည်းတွက်လို့ရတယ်ပြီးရင် payoffs တွေလည်းတွက်လို့ရတယ်အဲ့တော့မောင်လူအနေနဲ့เนาะဒီနွားတို့ business လုပ်တဲ့သူအနေနဲ့ဒီ business မှာအမြတ်အများဆုံးကျန်အောင်ဘယ်လို manage လုပ်ရမလဲတနည်းအားဖြင့်ပြောရင်တရက်ကိုဘယ်နှဘူးဝယ်မလဲဝယ်ဈေးက30ရောင်းဈေးက15ကျပ်ရောင်းနေအမြတ်5ကျပ်မရောင်းနေအရှုံးမရောင်းအောင်ဆိုလို့ရှိရင်အရှုံးခံပြီးပြန်ရောင်းတာ8ကျပ်နဲ့ပြန်ရောင်းတာဒီ business ကြီးကို overall သူဘယ်လို manage လုပ်မလဲကျွန်တော်ကြည့်ကြည့်အောင်ပထမဆုံးအနေနဲ့ကျွန်တော်ဘာရင်တွက်မလဲ probability ကိုအရင်တွက်မယ်เนาะဒီ business တစ်ခုရဲ့ရောင်းနိုင်တဲ့ရောင်းအားတစ်ခုရဖို့အတွက်သူ့ရဲ့ probability ဘယ်လောက်ရှိတယ်လဲဆိုတော့ကျွန်တော်တို့ကြည့်အောင် step 1 the calculate probabilities probability of 100 packs being sold ရက်တစ်ရက်မှာဘူးပေါင်း100ရောင်းရဖို့သူ့ရဲ့ probability ကဘယ်လောက်လွန်ခဲ့တဲ့ရက်ပေါင်း150အတွင်းမှာသူဒီဘူးပေါင်း30ရောင်းခဲ့ရတဲ့အတွက်ကြောင့်သူ့ရဲ့ probability ဒီ 0.2 or you call it 20%ဟုတ်နော်နောက်တစ်ခုက probability of ဘူးပေါင်း150ရောင်းရဖို့ဘယ်လောက်ဖြစ်မလဲလွန်ခဲ့တဲ့ရက်ပေါင်း150အတွင်းမှာရက်ပေါင်း50ကဘူး150ရောင်းခဲ့ရ
အဲ့တော့ကြောင့်သူ့ရဲ့ probability ဒီ 0.33 or 33%ရက်ပေါင်း150အတွင်းမှာဘူးပေါင်း200ရောင်းခဲ့ရတယ်အဲ့ဒါကရက်ပေါင်း80ရှိတယ်သူ့ရဲ့ probability ဒီ 47% ဒါဆိုကျွန်တော်တို့ probability သိပြီဘူး100ရောင်းတဲ့ probability is 20%ဘူး150ရောင်းရတဲ့ probability 33%ဘူး200ရောင်းရတဲ့ probability ဒီ 47% ဒါကျွန်တော်သိပြီဒုတိယအနေနဲ့သူတို့ရဲ့ possible outcomes တွေကိုကျွန်တော်တို့ဖြစ်နိုင်တဲ့ possible outcomes ကကျွန်တော်တို့ factor နှစ်ခုရှိတယ်ဒီဘက်ကကိုဝယ်တဲ့ကိုရဲ့ supply ပေါ့ကိုတရက်မှာကိုဘယ်နှဘူးဝယ်ထားလဲနောက်တစ်ခုကတရက်မှာရတဲ့ sales ဟောဒီမှာကြည့်လိုက် sales အနေနဲ့တရက်မှာဘူး100ရောင်းရတာရှိတယ်ဘူး150ရောင်းရတာရှိတယ်ဘူး200ရောင်းရတာရှိတယ်အဲ့တော့ possible outcome တွက်မယ်ဆိုလို့ရှိရင်ကိုဝယ်ထားတာဘူး100 sales အနေနဲ့အဲ့ဒီနေ့မှာအခု100ရောင်းရတယ်ဘူး100ရောင်းရတယ်ဆိုရင်ကိုမြတ်မဲ့အမြတ်ကဘယ်လောက်ကိုဝယ်ထားတာဘူး150 sales အနေနဲ့ဘူး100ပဲရောင်းရတယ်ဆိုရင်အဲ့ဒီနေ့မှာဘယ်လောက်မြတ်မလဲကိုဝယ်ထားတာဘူး200 sales အနေနဲ့အဲ့ဒီနေ့မှာဘူး100ရောင်းရတယ်ဆိုရင်ကိုဘယ်လောက်မြတ်မလဲသို့မဟုတ်ဘယ်လောက်ရှုံးမလဲထိုနည်း၎င်းမယ်ကိုဝယ်ထားတာဘယ်လောက်လဲเนาะဒီမှာကြည့်ကိုဝယ်ထားတာဘူး100 sales အနေနဲ့အဲ့ဒီနေ့မှာ150ရောင်းရမယ်ဆိုရင်အဲ့ဒီနေ့သူပတ်စံဘယ်လောက်ရမှာကိုဝယ်ထားတာဘူး150 sales အနေနဲ့အဲ့ဒီနေ့မှာ150ဘူးရောင်းရတယ်ဆိုရင်ပတ်စံဘယ်လောက်ရမလဲစသည်ဖြင့်ဒီလိုမျိုးတွေကျွန်တော်တို့ possible outcomes တွေအကုန်လုံးကိုကျွန်တော်တွက်ကြည့်မယ်ဟုတ်ပြီနော်အဲ့တော့ရှင်းရှင်းလေးပဲဝယ်ထားတာဘူး100ရောင်းရတာ100တဘူးဘယ်လောက်မြတ်လဲ100တဘူး$5မြတ်တယ်ဟုတ်တယ်မလားအဲ့တော့မြောက်လိုက်တဲ့အခါကျတော့ဘယ်လောက်ဒေါ်လာ900အဲ့ဒီအတွက်ဒေါ်လာ900မြတ်ဟုတ်ပြီနော်ဝယ်ထားတာဘူး150ရောင်းရတာဘူး100ဆိုရင်ရောဝယ်ထားတာ150ရောင်းရတာဘူး100က900မြတ်တယ်ကျန်တဲ့ဘူး90ကသူဘယ်လောက်ရှုံးခံပြီးပြန်ရောင်းရတာလဲ minus $8တဲ့ရှုံးခံပြီးသူပြန်ရောင်းရဟုတ်တယ်မလားအဲ့တော့8 9 40ဆိုတော့ဘယ်လောက်လဲဒေါ်လာ400ဝယ်ထားတာဘူး150ဘူး100ရောင်းလိုက်ရတယ်ဘယ်လောက်ပတ်စံရလဲ900ရ150မှာ100ရောင်းကျန်တဲ့90ကိုသူဘယ်လောက်နဲ့အရှုံးခံရအောင်ဆို$8အရှုံးခံပြီးပြန်ရောင်းရတဲ့အတွက်ကြောင့်900 minus ဒေါ်လာ400ဆိုဘယ်လောက်ဖြစ်မလဲဒေါ်လာ100အဲ့ဒီနေ့အတွက်သူဘယ်လောက်ပဲရမလဲဆိုတော့သူဒေါ်လာ100ပဲရအသက်တင်ကျန်တာနော်ဟုတ်ပြီနော်ဒါပေမဲ့ဝယ်ထားတာထားပါတော့ဝယ်ထားတာဘူး200ဝယ်ထားတယ်ဘူး200ဝယ်ထားတယ်ဒါပေမဲ့100ပဲရောင်းရတယ်ဆိုရင်200မှာ100ရောင်းရတယ်အခု100ရောင်းရတာနော်အခု100အမြတ်ဘယ်လောက်လဲအမြတ်$5$5ဆိုတော့ဘယ်လောက်လဲဒေါ်လာ900ကျန်တဲ့ဘူး100ကသူဘယ်လောက်အရှုံးခံပြီးရောင်း minus $8အရှုံးခံပြီးရောင်းရတော့ဒေါ်လာ minus ဒေါ်လာ800ပေါ့အဲ့900နဲ့800နှုတ်တော့သူဘယ်လောက်ရှုံးလဲအဲ့ဒီဒေါ်လာ300ရှုံးနော်အဲ့တော့ so on and so forth အကုန်တွက်ကြည့်လိုက် supply 100မှာဘူး150ဆိုရင်ဘယ်လောက်ဖြစ်မလဲ supply 150မှာကိုဝယ်ထားတာဘူး150ဒါပေမဲ့အဲ့ဒီမှာအခု150ရောင်းရတယ်ဆိုလို့ရှိရင်ဘယ်လောက်မြတ်မလဲကိုဝယ်ထားတာအခု200အဲ့ဒီနေ့မှာအခု150ရောင်းရတယ်ဆိုရင်ဘယ်လောက်မြတ်မလဲဘယ်လောက်ရှုံးမလဲစသည်ဖြင့်ဒါလိုမျိုးတွက်လိုက်မယ်ဆိုလို့ရှိရင်အခုဒီမှာမြင်နေရတဲ့ကိန်းကနန်းလေးတွေထွက်လာတယ်ဒါဆိုလို့ရှိရင်ကျွန်တော်တွက်လို့ရပြီလားဆိုတော့ရတော့မယ်ဘာသိသွားပြီလဲ probability တွေကျွန်တော်သိသွားပြီသူ့ရဲ့ဖြစ်နိုင်တဲ့ scenario outcomes တွေအကုန်လုံးကိုကျွန်တော်တို့ကြည့်ပြီးသွားနောက်ဆုံးအနေနဲ့အဲ့ဒီနှစ်ခုကိုပေါင်းပြီးတော့ကျွန်တော်တို့ရဲ့ pay off ကိုကျွန်တော်တွက်နော် pay off တွေပေါ့အဲ့တော့ဒီမှာကြည့်ဝယ်ထားတာကဘူး100ဟုတ်တယ်နော်ရောင်းအားကဘူး100ဆိုလို့ရှိရင်အခုတော့အပေါ်မှာ example အရာဘယ်လောက်လဲဝယ်ထားတာဘူး100ရောင်းအား100ရှိတယ်ဆိုရင်ကျွန်တော်ဒေါ်လာ900မြတ်ဟုတ်တယ်နော်ဒါပေမဲ့ရောင်းအားကဘူး100ရောင်းရဖို့ probability ကဘယ်လောက်ပဲရှိလဲ0.2ပဲရှိတာ
အဲ့ဒီအတွက်ကြောင့်အခုနရောင်းအားဒေါ်လာ900နဲ့ဗာနဲ့မြောက်မလဲဆိုတော့ probability ဖြစ်တဲ့ 0.2 နဲ့မြောက်ဘာဖြစ်လို့ 0.2 နဲ့မြောက်လဲ probability နဲ့ဘာလို့ပြန်မြောက်တာဝယ်ထားတာဘူး100ရောင်းအားဘူး100ရှိမယ်လို့နေ့တိုင်းရှိလားမရှိဘူးဘယ်လောက်ပဲရှိမှာလဲရက်ပေါင်း100မှာရက်ပေါင်း20ပဲရှိမှာအဲ့ဒီအတွက်ကြောင့်ကျွန်တော်တို့ဒီ probability နဲ့ပြန်မြောက်ပြီအဲ့တော့900ကို 0.2 နဲ့မြောက်တော့ဒေါ်လာ100ဟုတ်ပြီနော်နောက်တစ်ခုပြန်ကြည့်အောင်ဝယ်ထားတာဘူး150ရောင်းအား100အဲ့ဒါဆိုရင်ဘယ်လောက်ပတ်စံကြံလဲဒေါ်လာ100ကျန်မှာဟုတ်တယ်မလားဒါပေမဲ့သူ့ရဲ့ probability ကဘယ်လောက်လဲဝယ်ထားတာဘူး150ရောင်းအားဘူး100နော်အဲ့ဒါဆိုလို့ရှိရင်ဘယ်လောက်ရခုနဒေါ်လာ100ကျန်မယ်ဟုတ်ပြီဒါပေမဲ့အဲ့ဒေါ်လာ100မှာမှ probability နဲ့ကျွန်တော်ပြန်မြောက်အောင်အမြောက် 0.2 ဆိုတော့$20 okay နောက်တစ်ခုကပါဝယ်ထားတာဘူး200ရောင်းအားဘူး100အဲ့ပြန်ကြည့်အောင်ဝယ်ထားတာဘူး200ရောင်းအားဘူး100ဆိုလို့ရှိရင်အဲ့ဒီနေ့မှာကျွန်တော်ဘယ်လောက်ရှုံးလဲဆိုတော့ဒေါ်လာ300ရှုံးမှာဒါပေမဲ့ဒေါ်လာ300ရှုံးနိုင်တဲ့ probability ဘယ်လောက်လဲဒေါ်လာ300ရှုံးနိုင်တဲ့ probability ဒီ 0.2 အမြောက် 0.2 ဆိုတော့ဘယ်လောက်ရမလဲ -$60 ဒါကို pay off table လို့ခေါ်တယ်နော်အဲ့တော့အကုန်လုံးကိုခုနအရှိရ probability and payoff မှာအခုနအရှိရတွေ့တဲ့ outcome possible outcome table နဲ့ probability နဲ့မြောက်ပြီးတော့ထည့်လိုက်မယ်ဆိုလို့ရှိရင်ဒီ table လေးရလာတယ်ဒီအထိပေါ့ဒီအထိရတယ်အဲ့တော့အကုန်လုံးပေါင်းကြည့်လိုက်100ရဲ့19ရဲ့233ရဲ့ပေါင်းလို့ရှိရင်အကယ်၍နောက်လာမဲ့ရက်ပေါင်း150 200 300 400 500စသည်ဖြင့်အဲ့ဒီမှာကျွန်တော်နေ့စဉ်နွားတို့နွားတို့ဘူး100ဝယ်မယ်ဆိုရင်တရက် average payoff ဘယ်လောက်ဖြစ်မလဲဆိုရှင်ဒေါ်လာ900ဖြစ်မှာဟုတ်ပြီနော်ဟုတ်ဘူးကျွန်တော်ဘူး100မဝယ်ဘူးကျွန်တော်ဘူး150အထိဝယ်နောက်5လ3 6လ9လ10လတစ်နှစ်အထိနေ့တိုင်းဘူး150ပဲဝယ်မယ်ဆိုရင်ကျွန်တော်ရဲ့ average payoff ကတရက်ကိုဒေါ်လာ620ရှိမယ်အကယ်၍နော်နောက်3လ5လ6လ9လ10လတစ်နှစ်မှာတရက်ကိုဘူး200ဝယ်မယ်ဆိုရင်ကျွန်တော်ရဲ့တရက် average payoff ကဘယ်လောက်ရှိမလဲဆိုတော့924ရှိမယ်အဲ့တော့ဘယ်ဟာရွေးမလဲအဖြေဒီအများဆုံးကိုယ့်အတွက် payoff အများဆုံးကျန်တဲ့တရက်ကိုဘယ်လောက်ဝယ်မလဲနွားတို့ဘူး150ဝယ်မှာပေါ့ okay ဒါကနွားတို့ example ပေးရနွားတို့ business တစ်ခုအနေနဲ့သူ့မှာဝယ်ဈေးရှိတယ်ရောင်းဈေးနှစ်ခုရှိတယ်ဟုတ်တယ်နော်ဘလောက်အမြတ်တင်ရရင်ရောင်းမလဲဆိုတော့ရောင်းတဲ့ဈေးရယ်ဘလောက်ရှုံးလို့ရှိရင်ဘလောက်ပဲအရှုံးခံပြီးရောင်းမလဲဆိုတော့ရောင်းဈေးနှစ်ခုရှိတယ်ဟုတ်ပြီနော်ပြီးတော့တရက်ကိုသူ volume ဘယ်တစ်ခုဝယ်မလဲနော် volume အနေနဲ့သူဘူး100ဝယ်မလားဘူး200ဝယ်မလားဘူး300ဝယ်မလားစသဖြင့်ရှိတယ်ဟုတ်တယ်မလားအဲ့တော့ trader တယောက်အနေနဲ့ကိုက trader online trader တယောက်အနေနဲ့ဒီဥပမာနဲ့ဘာတွေအများကြီးသွားတူနေတာကျွန်တော်နေ့စဉ်နဲ့အများဈေးကွက်ထဲမှာကျွန်တော်ဝယ်ဈေး what is your buying price ဘယ်ဈေးနဲ့ကျွန်တော်ဝယ်နေတယ်သိဖို့မလိုလားအရင်ရေးကြည့်တော့သိဖို့လိုတယ်ဒုတိယအနေနဲ့ကျွန်တော်ဘယ်အချိန်ပြန်ရောင်းမလဲနွားတို့ဥပမာမှာ$5အမြတ်ရရင်ရောင်းမဲ့ဈေးကသူ့ရဲ့ trader တယောက်အနေနဲ့ TP level လို့ပြောတယ်ဘလောက်အမြတ်ရရင်ရောင်းမလဲ selling price ကနှစ်ခုရှိတယ်နော်အခုဈေးတစ်ခုမှဝယ်လိုက်တယ်ဘလောက်အမြတ်ရပြီဆိုကျွန်တော်တို့ရောင်းမလဲနောက်တစ်ခုကဘလောက်ရှုံးပြီဆိုရင်ကျွန်တော်တို့ရောင်းမလဲတစ်ချိန်မို့တစ်ချိန်တော့ရောင်းတော့ကျွန်တော်ဝယ်ပြီးတစ်ချိန်ကျပြန်ရောင်းမလဲအဲ့တော့ဘလောက်အမြတ်ရရင်ရောင်းမလဲဘလောက်ရှုံးပြီဆိုကျွန်တော်တို့ရောင်းမလဲဒါရောသိဖို့မလိုလားဟုတ်ပြီအခုဒီ example မှာဆိုလို့ရှိရင်သူဒီတရက်ကိုဘယ်တစ်ခုဝယ်လဲနွားတို့ဘူးပေါင်း150ဝယ်ခြင်းဒီသူ့ရဲ့long term business အတွက်အကောင်းဆုံး scenario ဟိုနည်းလည်းကောင်းမယ်ကျွန်တော်တို့နေ့တစ်နေ့မှာကျွန်တော်တို့ရော trade ဘယ်နှခုဝယ်မှာတစ်ခုလား5ခုလား8ခုလား3ခုလား how many trades will you enter per day ကျွန်တော်တို့ရဲ့ volume ဒီဘယ်လောက်ရှိဖို့လိုလဲဒါမှမသိသေးဘူးလားသိတယ်နော်ဟုတ်ပြီနောက်ဆုံးတစ်ချက်အနေနဲ့ကျွန်တော်တို့ trade ပေါင်းအခု100လုပ်တယ်ဒီဥပမာနဲ့ဆိုလို့ရှိရင်ဒီလူကြီးကဒီလွန်ခဲ့တဲ့9လအတွင်းဆိုရက်ပေါင်း150အတွင်းမှာဘယ်နှစ်ရက်ကဘယ်လောက်ရောင်းရတယ်ဘယ်နှစ်ရက်ကဘယ်လောက်ရောင်းရတယ်စသည်ဖြင့်ရှိတယ်
trader တယောက်အနေနဲ့ကျွန်တော်တို့ trade ပေါင်းအခု100လုံးမယ်ဘယ်နှခုက winning trades W winning trades လဲဘယ်နှခုက losing trades L တွေရှိနေလဲဆိုတာကျွန်တော်တို့သိဖို့လိုတယ်အဲ့ဒီဟာတွေသိပြီဆိုလို့ရှိရင်အခုဒီမှာပြထားတဲ့ probabilities and payoffs တွေ table တွေကို plug in လုပ်ပြီးတော့တွက်လိုက်မယ်ဆိုလို့ရှိရင်ကိုယ့်ရဲ့ buying price တွေ TP level တွေ SL level တွေနောက်ပြီးတော့တစ်ရက်ကို trade ဘယ်နှခုဝင်ရမယ်ဆိုတဲ့ဟာတွေလည်းထွက်လာမှာဖြစ်တယ် Okay အဲ့တော့ဒီဗီဒီယိုကအသင်တို့အကျိုးရှိခဲ့တယ်ဆိုလို့ရှိရင်ကျွန်တော် comment မှာတခုခုပြောခဲ့ပြပါအောင်အားလုံးကျေးဇူးတင်ပါတယ်